နှင်းကြားတစ်တို့ဤကုန်းမြင့်ပေါ်ကအသက်လူပွဲဒီကောင်ကြီးကိုကြည့်လိုက်စမ်းပါမတ်ဆောက်ပြီးအေးခဲနေတဲ့ကြောက်ဆောင်တောင်ကုန်းတွေပေါ်မှာသူဟာဘရင်တပားလိုလှုပ်ရှားနေတာပါသူကတော့တခြားသူမဟုတ်ပါဘူးတဘာဝကဘာကြီးရဲ့တောင်တန်းပြိုးဝက်သေးဖုံးလို့တင်စားကြတဲ့နှင်းကြားတစ်ပဲဖြစ်ပါတယ်နှင်းကြားတစ်တွေဟာကမ္ဘာအမြင့်ဆုံးကုန်းမြင့်ဒေသတွေရဲ့ကျန်းတန်းတဲ့ရာသီဥတုမှာရှင်သန်နိုင်စွမ်းရှိတဲ့ထိပ်တန်းသားရဲတွေဖြစ်ကြပါတယ်အဝေးကြည့်ဘရင်ကြီးသူတို့ရဲ့မျက်လုံးတွေဟာအလွန်ဆူးရှပြီးကီလိုမီတာပေါင်းများစွာအကွာအဝေးမှာရှိတဲ့သားကောင်ရဲ့လှုပ်ရှားမှုကိုချက်ချင်းရိပ်မိနိုင်စွမ်းရှိပါတယ်။တဘာဝရဲ့ကာမိုဖလက် camouflage သူတို့ရဲ့မိခိုးရောင်အမွှေးအမြင်တွေနဲ့အဆက်ပြောက်တွေဟာကြောက်ဆောင်တွေစီးနှင်းတွေကြားမှာတသားတည်းဖြစ်နေစေတာကြောင့်သားကောင်တွေဟာသူတို့အနာရောက်လာတဲ့အထိသတိမထားမိကြပါဘူး။တောင်ဆောင်ပေါ်ကကံကြမ္မာအလှည့်ပြောင်းဒါပေမဲ့ဒီလိုအေးခဲလာတဲ့တောင်တန်းတွေပေါ်မှာအမဲလိုက်ရတာဟာထင်သလောက်မလွယ်ကူပါဘူး။သားကောင်ဖြစ်တဲ့တောင်စိတ်တွေဟာလည်းကြောက်ဆောင်တွေပေါ်မှာအလွန်လင်းမြန်ကြပါတယ်။အမဲလိုက်တဲ့အချိန်မှာတစ်ချက်လေးမှားယွင်းတာနဲ့သားကောင်လွတ်သွားရုံတင်မကပဲမတ်ဆောက်တဲ့ခြောက်ထဲကိုပါလိမ့်ကျပြီးအသက်ဆုံးရှုံးနိုင်တဲ့အထိအန္တရာယ်များလာပါတယ်။နှင်းကြားတစ်ဟာသားကောင်ကိုဖမ်းယူဖို့အတွက်တောင်ဆောင်အတိုင်းအရှိန်ဟုန်နဲ့ခုံအုပ်လိုက်တဲ့အခါမှာတော့ပြင်းထန်လှတဲ့ရှင်တန်ရေးစစ်ပွဲကြီးစတင်ပါတော့တယ်။တစ်ဖက်ကလည်းအသက်လူပြီးထွက်ပြေးသလိုအခြားတစ်ဖက်ကလည်းသူ့ရဲ့အားကောင်းတဲ့ခြေလက်တွေအရှိန်ထိန်ပေးနိုင်တဲ့အမီးရှည်ကြီးကိုတုံးပြီးအစွမ်းကုန်လိုက်လံဖမ်းဆီးပါတယ်။ဒါဟာရိုးရှင်းတဲ့အမဲလိုက်မှုမဟုတ်ပါဘူး။ဒါဟာတဘာဝတရားကြီးရဲ့တန်ရာစားစနစ်အရာဒီကျန်းတန်းတဲ့ကုန်းမြင့်ဒေသမှာမျိုးဆက်ရှင်တန်ကြံရစ်ဖို့အတွက်ဆင်နွှဲရတဲ့အသက်လူပွဲပဲဖြစ်ပါတယ်။နှင်းဖုံးနေတဲ့တောင်တန်းကြီးတွေဟာအဝေးကကြည့်ရင်ငြိမ်သက်အေးချမ်းနေတယ်လို့ရှိပေမဲ့လက်တွေ့မှာတော့နှင်းကြားတစ်လိုထိတ်တန်းမှုဆိုးတွေရဲ့ရှင်တန်ချင်းစစ်ပွဲတွေကတော့နေ့စဉ်နဲ့အမျှဆက်လက်ရှိနေဦးမှာပဲဖြစ်ပါတယ်။ဟဲဗီဒီယိုလေးကိုသဘောကျရင် like နဲ့ follow လေးလုပ်သွားဖို့မမေ့ပါနဲ့ဦးနော်နောက်ထပ်စိတ်ဝင်စားစရာတိရစ္ဆာန်တွေအကြောင်းကိုလည်းဆက်လက်တင်ဆက်ပေးသွားပါဦးမယ်